မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ဦးရီတို့ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီ။ဦးရီတို့အချင်းချင်းအခမဲ့ဖုန်းခေါ်ဆိုခွင့်နဲ့ Viber Beat လုံးဝအခမဲ့သုံးဆွဲခွင့်လို့တပြိုင်တည်းရောက်နိုင်ပါပြီ။ *133# ကိုအခမဲ့ခေါ်ဆိုလိုက်ပါ။နိုဝင်ဘာ4ရက်နေ့က Novotel Hotel မှာပြုလုပ်ခဲ့တဲ့မူဝငွေချိုးပေါက်ခံရမှုကာကွယ်တားဆီးရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်တွေဖြစ်တဲ့ခိုးကူးငွေပြဿနာကိုတည်ဆဲဥရေရအရေးယူပေးဖို့လိုအပ်နေတဲ့ဥပဒေပြင်ဆင်ဖြည့်ဆွက်ပေးဖို့နဲ့ News Media မူဝငွေကိစ္စရပ်တွေပါဝင်အများပြည်သူတွေမူဝငွေကိုနားလည်စေဖို့ပညာပေးတာတွေနဲ့အမှုပညာကိုအများပြည်သူလွယ်တကူခံစားနိုင်စေဖို့ဆိုပြီးချပြပြောဆိုခဲ့ကြပါတယ်။တမ်းမီကဖွံ့ဖြိုးမှုအားနည်းပြီး copy နဲ့မကင်းခဲ့တဲ့အကြောင်းနဲ့မကောင်းမှန်းသိရတဲ့လှုပ်ရှားနေသူတွေလည်းရှိတယ်လို့ဆိုပါတယ်။လွတ်တော်မှာလည်းမူဝငွေဥပဒေကိုတင်သွင်းပြီးနိုင်ငံတကာမူဝငွေအဖွဲ့အစည်းတွေဝင်တော့မယ်လို့ရုပ်ရှင်စည်းရုံးဥက္ကဋ္ဌဖြစ်သူလူမင်းကပြောပါတယ်။ခုနဆရာတယောက်ထောက်ပြသွားဆိုပဲကိုလိုတိုင်းပြည်ကဖွံ့ဖြိုးတိုးတက်မှုအ ਨੇ ဆုံးတိုင်းပြည်စည်းရင်ထဲမှာရှိတဲ့အတွက်ဒီလိုတိုင်းပြည်တွေကဒီလိုဟာမျိုးထောက်မှုမျိုးနဲ့ကင်းတဲ့တိုင်းပြည်ဆိုတာရှားတယ်။ဆိုတော့ကိုလိုတိုင်းပြည်ကလည်းဒီလိုတွေနဲ့ချီတက်လာခဲ့ကြတာဆိုတော့ဒါတွေကိုမလောက်ကောင်းမှန်မသိခဲ့ကြဘူး။တချို့ကလည်းတည်တည်နဲ့လောက်တာပါတာပေါ့လက်ရှိအခြေအနေအရတော့အခုလိုပြည်သက်တွေကလည်းဝေဖန်လာပြီးအခုလွှတ်တော်မှာလည်းဒီမူပိုင်ဥပဒေကြီးကိုတင်တော့မယ်နိုင်ငံတော်ကြီးကလည်းဝိုင်ပိုလို့ခေါ်တဲ့နိုင်ငံတကာမူပိုင်ခွင့်အဖွဲ့အစည်းကြီးတွေဝင်တော့မယ်ဆိုရင်တော့ဒါတွေကနောက်ဆိုရင်လုပ်လို့မရတော့ဘူးပေါ့ဟိုပြည်သက်ဆိုတာအပြစ်မရှိပါဘူးအမှုပညာဖန်တီးမှုတို့ကအပြစ်သူဖြစ်တယ်ပေါ့လေဒါပြည်သက်တွေရဲ့ပူပေါင်းပါဝင်မှုကလည်းအရေးကြီးပါတယ်အွန်လိုင်းကနေတရားမဝင်တင်လိုက်တဲ့ဟာကိုကိုကကြိုက်လို့ share လိုက်မိရယ်ဆိုတော့အဲဒါဆိုရင် share တဲ့သူမှလည်းအပြစ်ရှိသွားတယ်ဒီလိုဟာမျိုးလေးတွေလည်းပြည်သက်တွေအနေနဲ့အဲ့လိုတရားမဝင်တဲ့ဟာတွေကိုမ share ကြဖို့ဒါကိုလို့အနေနဲ့လည်းဒါအသိပညာရှင်လုပ်ငန်းစဉ်နဲ့လောက်သွားဖို့ရှိပါတယ်လက်ရှိဥပဒေတွေအရအတိုင်းအတာတစ်ခုထိအကာအကွယ်ပေးနိုင်နေပေမဲ့မူပိုင်ခွင့်ကိုချိုးဖောက်နေတဲ့တရားမဝင်စီးပွားရေးပပျောက်စေခြင်းနဲ့လို့ဦးတန်းမောင်ကပြောပါတယ်ရဲရေးပိုင်မှုဖြစ်တဲ့အတွက်တာဝန်ရှိသူတွေအနေနဲ့တိတိယယောက်အေးအေးယူပေးစေခြင်းနဲ့လို့လည်းဆိုပါတယ်နော်ရဲဌာနနဲ့အချုပ်ရေးကိုကံပြည်တယ်ရေးဝန်ကြီးဌာနထိထိရောက်အရေးယူဖို့သူမှသက်ဆိုင်ရာဥပဒေလည်းရှိတယ်အဲခုနဥပြောတယ်ရုပ်မြင်သံကြားဗီဒီယိုဥပဒေရောရုပ်ရှင်ဥပဒေရောပါတဲ့ပြစ်ဒဏ်တွေအခုခိုးကူးခွေးလိုပါလို့လိုင်စင်မဲ့လိုပါလို့ဆိုတော့အလုံးကရဲအရေးပိုင်နဲ့ပြစ်မှုတွေဖြစ်တဲ့အတွက်ဘယ်သူမှတိုင်ခိုးကူးခွေးဆိုသူတို့အရေးယူဖို့ရှိတယ်နော်ရုပ်ရှင်လောကသားတွေဒီဒလောကသားတွေရှင်သန်နိုင်ဖို့အတွက်ခိုးကူးတွေကိုအားမပေးနဲ့ခွေစစ်တွေကိုအားပေးခြင်းရတယ်တကယ်ချစ်ရရောက်မယ်လို့သူကပြောချင်တယ်ဘူးနော်ခိုးကူးကြောင်အမှုပညာလောကသားတွေအကြီးအကျယ်ဒုက္ခကြုံတွေ့နေရပြီးဒီမိုကရေစီအစိုးရတစ်လက်ထက်မှာဖြည့်ရှင်းပေးနိုင်မယ်လို့ယုံကြည်နေသူကတော့ Writer GB ရှင်မှာဒီကော်မတီကိုဖွဲ့စည်းပြီးတရားဥပဒေစိုးမိုးစီဖို့တိုက်တွန်းသွားမယ်လို့လည်းဆိုပါတယ်အပြောရင်မတို့အမှုပညာရှင်တွေဆိုတာအမှုပညာလောကသားတွေပေါ့နော်ရုပ်ရှင်သဘင်ဂီတပေါ့လောကသားကြီးအကုန်လုံးကအဲပြန်ခိုးကူးပြဿနာကိုအကြီးအကျယ်ခံနေရတယ်အဲမတို့ရုပ်ရှင်မှာဆိုရင်ရုပ်ရှင်ဒီဇိုင်းဂီတဆိုရင်ဒီခိုးကူးကြီးကြောင့်ဂီတလောကကြီးပြတ်သွားတာအခွေမထုတ်နိုင်တာကြာပါဘူးဟိုအစိုးရတွေကသူတို့အချင်းခွေသူတို့ကိုထုတ်ရတဲ့အဆင့်ဖြစ်နေတယ်ဒါတော့မှသူတို့ဒီအရှုံးခံပြီးထုတ်ရတာပါအဲရှုံးတဲ့ငွေဘာပြန်ကားဆိုရင်သူတို့ဒီနေဒီမှာရှိုးဝဲဆိုရင်ဒီမှာရတဲ့ငွေနဲ့ပြန်ကားတာပါဆိုတော့ဂီတလောကကခိုးကူးကြီးနှိမ့်ဆက်လို့ဟိုပြတ်သွားတာကြာပြီအဲရုပ်ရှင်ကတော့ခုမှစပြီးတော့မတို့ဒီနှိမ့်ဆက်ခံကြရတယ်။ပြောလွယ်မှုတွေကခိုင်မာပြီးသားပါ။အဲခိုင်မာတဲ့ဥပဒေကိုပဲတရားဝင်စိုးမိုးမှုထိရောက်ဖို့လိုတာပါ။ဆိုတော့မတို့ဒီကော်မတီဖွဲ့စည်းရတာတော့လွယ်ဥပဒေရှိပြီးသားရှိပြီးသားဥပဒေကိုပဲဒီတရားဝင်စိုးမိုးမှုထိရောက်ဖို့အတွက်ကိုမတို့ကတိုက်တွန်းမယ်။ပုလောကသားတွေရဲ့အခြေအနေမှန်တွေကိုသက်ဆိုင်ဌာနတန်ဌာနဆိုင်တာဝန်ရှိသူတွေသိအောင်ပြောပြမယ်။အဲလိုနှီးမျိုးနဲ့ဟိုထုတ်တက်သွားမယ်သဘောပါ။